American တပ်ပဒ Donald Trump ကနိုင်ငံတွင်ကူးစက်ဖြစ်ပွားနေတဲ့ကိုရိုနာဗိုင်းရပ်စ်အရေးမှာအစိုးရိမ်ကြကြီးပဲစိတ်အေးအေးထားကြဖို့တိုက်တွန်းပြောဆိုလိုက်ပါတယ်ကိုရိုနာဗိုင်းရပ်စ်ကူးစက်ဖြစ်ပွားမှုကိုအမေရိကန်ကတုံ့ပြန်နေရမှာအူဆောင်းနေရတာပါဝင်တဲ့ပြည်သူ့ကျန်းမာရေးအဖွဲ့အစည်းတစ်ရက်ဖြစ်တဲ့ယောဂါထင်းချုံရေးနဲ့ဒါစီကာကွယ်ရေးစင်တာကိုလာရောက်စင်းမှာတတင်းထောက်တွေကို Trump ကပြောကြတာဖြစ်ပါ ကျွန်တော်တို့နိုင်ငံမှာကိုရိုနာဗိုင်းရပ်စ်ကူးစက်မှု140ရှိပါတယ်ကူးစက်ခံရသူတတော်များများပြန်လေကောင်းမှန်လာပြီးဖြစ်ပါတယ်လို့ထရမ့်ကပြောပါတယ်ယောဂခြေချုပ်ဖြစ်ဆန်ဖရန်စစ္စကိုကမ်းလွန်မှာတောင်တင်နေတဲ့အပျော်စီးသင်္ဘောပေါ်မှာကိုရိုနာဗိုင်းရပ်စ်ကူးစက်ခံရသူ21ဦးစမ်းသက်တွေ့ရှိတယ်လို့ဒုတိယသမ္မတမိုက်ပန့်စ်ကလည်းတောက်ချာနေကပြောပါတယ်သင်္ဘောပေါ်ကအမှုထမ်း12ဦးနဲ့ခီးတဲ့2ဦးမှာကိုရိုနာကူးစက်ခံထားရတာဖြစ်တယ်လို့ကိုရိုနာအရေးကိန့်တွေဖြည့်ရှင်းရန်သမ္မတထရမ့်ရဲ့တာဝန်ပေးတာခံထားရတဲ့မိုက်ပန့်ကဆိုပါတယ်အဆိုပါ Grand Princess <krit> အပျော်စီးသင်္ဘောကိုဒီစနေနေ့ လူတွေမှာကံကပ်ไขมาဖြစ်ပြီးခီးတဲ့3533ဦးစလုံးကိုကိုရိုနာไวรัสဆန်သက်ဆစ်ဆေးတော့မှာဖြစ်ကြောင်းလည်း MyPans ကပြောပါရည်။ ဒီအပျော်စီးသင်္ဘောဟာကမ်းကပ်ဖို့ဆိုက်ရောက်လာတဲ့အချိန်ဗိုလ်ထူးကြီးကစပြီးယောဂခြေချုပ်ဖြစ်ကန်းလွန်မှာတောင်းတင်လျက်ရှိနေတာပါအရင်ကခီးစဉ်ကသင်္ဘောပေါ်ပါလူနှအူမှကိုရိုနာဗိုင်းရပ်စ်ကူးစက်ခဲ့တာကြောင့်အခုလိုယောဂခြေချုပ်ဖြစ်ထားရှိထားတာဖြစ်ပါりကူးစက်ခံရသူနှအူအနဲ့တအူးလေးသေးသုံးခဲ့ပြီလို့ဆိုပါတယ်အမေရိကန်နိုင်ငံမှာကိုရိုနာဗိုင်းရပ်စ်ကူးစက်ဖြစ်ပွားသူ100ကျော်ထပ်ဝင်နေရှိနေရမှာ22ဦးသေဆုံးပြီးအဲ့ဒီသေဆုံးသူတွေမှာ21ဦးဟာဝါရှင်တန်ပြည်နယ်ကဖြစ်ပါりကိုရိုနာဗိုင်းရပ်စ်ဟာနိုင်ငံပေါင်း60တိုင်းငံမှာပြန့်နှံ့နေပြီးကူးစက်ဖြစ်ပွားသူ တတိယကြော်ထက်မင်းရှိပြီးသိဆုံးသူ3400ကြော်ရှိနေပြီးဖြစ်ပါတဲ့